ီပေါ်မှာလည်းကျွန်တော်တို့ဘက်ကနေပြီးတော့မှလဲတာဟို24နိုင်လုံးလုံးကျွန်တော်တို့ဒါဟိုတကားဖွင့်ထားပေးတယ်အချိန်မီလာရောက်ပြီးတော့မှပြည်သူနဲ့ပူးပေါင်းဖို့အတွက်လည်းကျွန်တော်တို့အမြဲတမ်းပြောတယ်ဒီပေါ်အဲ့ဒီတော့မဖြစ်ဖို့တဲ့တရုတ်မှာအချိန်ရှိသေးတယ်ပြင်လို့ရသေးတယ်ဒါကျွန်တော်တို့ရဲ့ message ပါနော်တရုတ်ဒီအစိုးရရဲ့ policy ကကျွန်တော်တို့ပြည်သူလူထုတစ်ရက်လုံးအတွက်တကယ်ကိုလက်ခံလို့မရတဲ့ policy ဖြစ်နေတယ်အဓိကတော့တရုတ်အစိုးရရဲ့ policy အမှားပေါ့ဒီရွေးချယ်မှုအမှားဖြစ်တယ်ဆိုတော့ကျွန်တော်တို့နေနေပြည်ပသားထင်ပေါ်အောင်လို့ထောက်ပြမယ်ပြောဆိုမယ်ပြောင်းလဲဖြစ်အောင်ကျွန်တော်စူးစမ်းမယ်ဆိုတဲ့အနေထားပေါ့ဒါကျွန်တော်တို့တောင်းပေါ့တကယ်တမ်းနိုင်တဲ့သူကဘယ်သူလဲဟုတ်လားနိုင်မဲ့သူကဘယ်သူလဲဆိုတော့ကျွန်တော်ပြဖို့လိုမယ်ဆိုတဲ့အချက်ကအဓိကပေါ့နော်။နောက်မြေပြင်မှာကျွန်တော်တို့ကနိုင်နေတယ်နိုင်ကျွန်တော်တို့နိုင်တော့မှဆိုတော့ပြဖို့လိုလိမ့်မယ်ပေါ့နော်။ကျွန်တဲ့နိုင်ငံကောင်းဆောင်တွေရောလက်နက်ကန်အင်အားစုတွေရောအနေနဲ့ကြောင်းကြောင်းကြောင်းတရုတ်ကိုတုံ့ပြန်လို့မရတဲ့အနေထားရှိနေတဲ့အချိန်မှာအမှန်တိုင်းပြင်းပြင်းထန်ထန်တုံ့ပြန်နေတာတော့ပြည်သူအတံပဲရှိတော့တယ်ဟုတ်လား။ပြောင်းလာအောင်လုပ်ဖို့လိုရမှာပေါ့နော်။ပြောင်းအောင်ပြောင်းစေရမှာပေါ့။သူမပြောင်းရင်တော့ကျွန်တော်ရှုံးသွားမှာပေါ့။မင်းကဘာဖြစ်လို့ဒီကိုငါတို့ဝင်ရဲကိုရောက်လာခဲ့လဲ။ဘာလာလဲ။ကျွန်တော်မူးရောရှောက်သွားတယ်။မူးပြီးရှောက်သွားရင်လည်းမင်းငါတို့ရောက်လာတယ်။ဘယ်လိုလဲ။တို့အချက်ဖက်စကောက်စီကပြန်လဲအကောင့်ထဲပုံမဲ့စီမံကိန်းနှစ်ခုအတွက်တရုတ်ဆိုရပိုင်း China Absent Bank ကနေအမေရိကန်ဒေါ်လာ300နီးပါးအတိုးမဲ့ချေပေးဖို့အတွက်စကောက်စီနဲ့တရုတ်ကြားအပြန်လန်းသဘောတူထားပြန်တယ်လို့စာချုပ်ပါအချက်လက်ရသိရပါတယ်။ဟေးအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့နိုဝင်ဘာ25ရက်နေ့ညပိုင်းလေးတစ်ဖြက်နောက်ဆုံးသတင်းသတင်းကောင်းလေးတွေကိုကျွန်တော်တို့ခေါင်းထုတ်ပြီးတော့တင်ပြပေးတော့မှာဖြစ်ပါတယ်ဆိုတော့ပထမဆုံးတစ်ခုကတော့ဒီမှာKNU ပေါ့နော် KNU စစ်ကြောင်းမှု border board ကို interview ထားတဲ့ဗီဒီယို file လေးကျွန်တော်တို့စသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဗီဒီယိုလေးမစခင်မှာ Denu channel ကို like and subscribe မလုပ်ရသေးလို့ဆိုရင် like and subscribe လေးလုပ်ပေးတော့ဖို့လည်းတောင်းဆိုချင်ပါတယ်เนาะဆိုတော့ကျွန်တော်တို့ဗီဒီယိုလေးစလိုက်ရအောင်မင်္ဂလာပါဗိုလ်ကြီးရှင်ပထမဦးဆုံးကျမတို့မေးချင်တာကတော့မင်းညက drone နဲ့ပုံသီးချတိုက်ခိုက်ခဲ့ရတဲ့ပတ်သက်လို့ဘယ်လိုမျိုးဆောင်ရွက်ခဲ့လဲဆိုတာအရင်ဆုံးပြောပြပေးပါရှင်။ဟုတ်ကဲ့ခင်ဗျ။ဟိုစစ်စင်ကတော့ကျွန်တော်တို့ဒီမင်းည6နာရီကျော်လောက်မှာကျွန်တော်တို့စတာပေါ့။မင်းည6နာရီကျော်ကနေပြီးတော့မှကျွန်တော်တို့ဒီ drone နဲ့ကျွန်တော်တို့နှစ်ခေါက်သွားလိုက်ပတ်ရောက်ကျဲတယ်။အဓိကတော့ဒီမြောက်ဒီရဲ့ဒီခရိုင်ရက်စကန်ပေါ့။ဟုတ်ကြကြဲရတဲ့အကြောင်းရင်းကလည်းအဓိကလည်းစကားတွေကကျွန်တော်တို့ကလည်းဒါမလုပ်ခင်တည်းကလည်းအမြဲတမ်းပြောနေတာပဲเนาะဟိုသူတို့ကဒါစစ်ကောင်စီရဲ့အဓိကထောက်တန်နေလည်းဖြစ်တာ။အဓိကတော့ကျွန်တော်တို့ကတော့ဒီပြည်သူလူထုနဲ့လာရောက်ပူးပေါင်းဖို့ဒီစစ်ကောင်စီရဲ့ဒီပြစုစီမဲ့ဒီအာဏာရှင်ထောက်တန်နေကိုဒါဟိုမလုပ်ပေးဖို့ပေါ့เนาะကျွန်တော်တို့အမြဲတမ်းပြောနေတယ်။ဒီပေါ်မှာလည်းကျွန်တော်တို့ဘက်ကနေပြီးတော့မှလည်းဒါဟို24နာရီလုံးလုံးကျွန်တော်တို့ဒါဟိုတကားဖွင့်ထားပေးတယ်အချိန်မီလာရောက်ပြီးတော့မှပြည်သူနဲ့ပူးပေါင်းဖို့အတွက်လည်းကျွန်တော်တို့အမြဲတမ်းပြောတယ်ဒီပေါ်မှာလိုက်နာမှုမရှိရင်တော့ကျွန်တော်တို့ကတော့ဒေါ်လာရေးအင်အားစုအတိုင်းလုံးထုံးလုံးမျိုးတိုင်းပဲဒါကျွန်တော်တို့လောက်ရမှာပေါ့အဓိကတော့ကျွန်တော်တို့မလုပ်ရင်လည်းပြောတယ်လာရောက်ပူးပေါင်းဖို့လည်းပြောတယ်ဒါပြောလို့မရတဲ့အဆုံးတော့ဒါကျွန်တော်တို့ဒါစစ်စစ်ဒါပေါ်ဆောင်ရတယ်လို့ပြောရမှာပေါ့ထိခိုက်ဒေဆုံးမှုတွေမှာဒီကနေ့မနက်ပိုင်းထိဆိုရင်ဘယ်လောက်ထိရှိခဲ့လို့ကြားရလဲရှင်အရသာထိခိုက်သေးဆုံးမှုတွေရောရှိခဲ့လားအရသာတွေထိခိုက်မှုမရှိအောင်ဘယ်လိုဆောင်ရွက်ခဲ့ရရှိလဲကျွန်တော်တိရှိရတလောက်ကတော့ဒီဆက်ဆက်ချင်းမှာပဲအဲ့ဒီမှာဒီခရိုင်အုပ်ချုပ်ရေးမှုပေါ့နော်ခရိုင်အုပ်ချုပ်ရေးမှုဒါပေါ်ကြည့်ပြီးကြာသွားတယ်လို့သိရတယ်ပြီးတော့နောက်ဒီဒီစစ်တမ်းမှုပေါ့ဒီနေခွန်ကယာယီတိုက်ရင်မှုလို့တော့သိရတယ်အဲ့ဒါသူကတော့ဒါရှေးုံရောက်မှကြာသွားတယ်လို့သိရတယ်ဒီမနေ့ကတော့ကျွန်တော်တို့သိရတလောက်ကဒီ9ရောက်တော့ပေါ့နော်အရာရှိပိုင်းမှာတော့9ရောက်လောက်ကြတယ်လို့သိရတယ်။ဒီထိခိုက်တံရရတာကတော့ဟိုပြင်းထန်တဲ့ထဲမှာတော့9ရောက်ပါတယ်ပြောတယ်။ကျန်တဲ့6ရောက်ကတော့အာပုံမှန်ထိခိုက်မှုပေါ့နော်။အဲ့လိုမျိုးတော့သိရတယ်။ဒါပြင်းထန်တဲ့ထဲမှာလည်းဒါခရံရဲမှုလည်းဒါပြင်းထန်တဲ့တံရထဲမှာပါတယ်လို့ကျွန်တော်တို့သိရတယ်။သူတွေထိခိုက်မှုမရှိအောင်ကတော့ခုနကတော့ပြင်းမှတ်ကိုပေါ့နော်။မြင့်မာတဲ့နီးပညာနဲ့ကျွန်တော်တို့အတိအကျဒါကျွန်တော်တို့ပြင်းမှတ်ကိုကျွန်တော်တို့ချနိုင်အောင်ကျွန်တော်တို့အရင်ဆုံးစီမံဆောင်ရွက်ပြီးလုပ်ရတာ။အဲအသေးချာပြီးဆိုရင်မှအဲ့ဒီပြင်းမှတ်ကိုကကျွန်တော်တို့ကခုနကတော့ပြည်သူစီကနေပြီးပဲဒီရန်သူရဲ့ပြင်းမှတ်ကိုပြန်ယူတာပေါ့။အခုမှအဓိကတော့အပယ်ချိန်မှာဘယ်လောက်ကဝင်လာပြီလဲပဲဘယ်နှစ်ယောက်ကဝင်လာတဲ့ဆိုတာအဒီအပေါ်မှာပြည်သူတွေရဲ့တည်ပြချက်ရအဲ့ဒီပေါ်မှာဝင်လာတဲ့အထက်မှာမှဒါပြည်သူတွေမပါဘူး။အဓိကတော့ရှစ်ကောင်စီရဲ့အမကန်တောက်တိုင်နေပဲဆိုတော့အဲ့ဒီအဒါနှစ်ချက်ပေါ့နော်။တည်ချက်ကတော့ဒီတိကျမှန်ကန်တဲ့ဒီ drone နည်းပညာဘိုင်းတစ်ခုနဲ့နောက်တစ်ခုကတော့ဒါတိကျမှန်ကန်တဲ့ပြည်သူတွေရဲ့ဒါဟိုတိကျကျသတင်းပေးတဲ့အပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ပြည်သူလူထုမထိခိုက်အောင်ကျွန်တော်တို့ဒါလုပ်ရတာပေါ့ဟုတ်ကဲ့ဒီ drone တိုက်ခိုက်မှုမှာဘယ်လိုလက်နက်မျိုးတွေရောသုံးခဲ့ရလဲ drone ဆိုရင်ဒီ federal wind drone ရှိမယ်
ီရောင်နေရှိမယ်အဓိကဒီကိုရိုင်းကြီးပဲရှိမယ်အဓိကကျွန်တော်တို့ဒါဆစ်စင်အတိုင်းမှာဒါအမြဲပါနေတာဒါပေမဲ့ညတော့ဆစ်စင်မှာတော့အဓိကဒီဖေဗရယ်ဝင်းကနေပြီးတော့မှဒါလူဂျုံသွားချတာပေါ့ကျွန်တော်တို့ဥဆောင်မှုနဲ့အဓိကတော့ကျွန်တော်တို့သုံးပြူတာကတော့ဒီ60ပြီးပေါ့ဒီ60ပြီး3တစ်ခေါက်ကို3လုံးပေါ့နှစ်ခေါက်ဆိုတော့6လုံးပေါ့အဲ6လုံးနဲ့ကျွန်တော်တို့သွားရောက်ကျဲတာပေါ့နှစ်ခေါက်ဟုတ်ကဲ့ပါမြဝတီမှာ GNL ပူပေါင်းတပ်ဖွဲ့တွေမကြာခဏစစ်ဆင်ရေးတွေပေါ်ဆောင်နေတဲ့ရည်ရွယ်ချက်နဲ့ပတ်သက်လို့နောက်ဆုံးမေးခွန်းအနေနဲ့မေးချင်ပါတယ်ပြောပြပေးပါအောင်ရှင်အဓိကတော့ဒီမြောက်ဒီမြို့ရေမဟုတ်ဘူးတနိုင်ငံလုံးတိုင်းနာမှာကျွန်တော်တို့ပြည်သူအားလုံးရှိတယ်ဒါဆိုရင်ဒါဘယ်လိုပဲပြောပြောကျွန်တော်တို့ပြောလို့ရတယ်မင်းတို့ဘယ်မှာပဲနေနေမင်းတို့ဘာပဲလုပ်နေလုပ်နေပြည်သူတွေကိုမင်းတို့တတ်ဖြတ်ပြီးတော့ဒါငထက်စီစဉ်လုပ်နေမှာဆိုရင်ပြည်သူတွေကဒါဟိုဘယ်လိုပဲပြောပြောကျွန်တော်တို့ဒါဟိုပေးလာတဲ့ဒါအင်ဖော်မေးရှင်းအတိအကျရကျွန်တော်တို့ဒါလုပ်နိုင်တယ်အဲဆစ်ဆက်လဲကျွန်တော်တို့ဒီထက်ကြီးမားတဲ့ဒါဟိုဆစ်စီမျိုးတွေလဲကျွန်တော်တို့အများကြီးဒါဟိုစီမံဆောင်ရွက်ထားတာရှိတယ်ဒီအပေါ်မှာလဲအတိကပြည်သူတွေပေါ့ပြည်သူတွေရဲ့ပံ့ပိုးမှုနဲ့ပြည်သူတွေရဲ့ပေးတဲ့ဒီတည်င်းအချက်လက်တိကျမှန်ကန်မှုနဲ့ကျွန်တော်တို့ဒါဟိုဆက်လက်ပြီးတော့မှကျွန်တော်တို့ဒါဒီထက်ကြီးမားတဲ့ဟာဟိုဆစ်စီမျိုးတွေဒါကျွန်တော်တို့လှုပ်ဆောင်ဖို့ဒါကျွန်တော်တို့ခုနကတော့ပြောသလိုပဲအစီအစဉ်တွေကတော့အားလုံးရှိပြီးသားဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ပြီဗျာဆိုတော့ဒါကျွန်တော်ဗိုဒါဘောနဲ့အင်တာဗျူးပေါ့နော်ဆိုတော့ကျွန်တော်ဒီနောက်မှာဒါရေမီလူကဖမ်းမိထားတဲ့ဒါပျူစော်တီပျူစော်တီတကောင်ကိုကျွန်တော်တို့စစ်စင်းမြင်းမြင်းရဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တို့ကြည့်ရမှာပဲဖြစ်ပါတယ်ဘုံငမေးတာမင်းနဲ့လင်းဦးနဲ့ဘေးချိုင်ကနေစပြီးပေါင်းတယ်လို့3,000ကျော်ရှိပြီလင်းဦးနဲ့ပေါင်းတယ်ဟုတ်ပြီဒီလိုရှိရင်မင်းတို့ဒီငါတို့ခရမောင်ကောင်းဆုံးမှတကပြည့်ခန့်ပြည့်စုံတော့ငါတို့နဲ့ဒီကောင်လေးနဲ့ကစစ်ပြင်မဲ့ဖြစ်နေတယ်ဆိုတော့မသိဘူးလားမသိဘူးလားတန်းနေတယ်မင်းကလာကောက်လောက်ပြီးတယ်ကွာတန်းဟိုတနေ့3,000တနေ့3,000ပြီးပြီးတနေ့ပြီးတနေ့ပြီးကန်တနေ့ပြီးကန်ပြီးတော့ပါမှာလဲမင်းရေဘလူးနဲ့တွေ့လာပါလားညာလာမပြီးလားဘာမှမပြောဘူးဒီကိုကိုလုံးကြီးပဲပြေးပြေးကြရတယ်ကိုလုံးကြီးပြေးကြရတယ်အခုပြမလေးတနေ့ပုံမလားသိပြေးမလားရောင်းမှာပြေးရောင်းလဲလူတောင်ဝင်ရောင်းလူတောင်ရောင်းမှာလူတောင်ရောင်းမှာအဒီကိုလုံးကြီးတနေ့ကြံခဲ့တယ်မင်းကဘာဖြစ်လို့ဒီကိုငါတို့ဝင်ရောရောက်လာခဲ့လဲဘာလို့လဲကျွန်တော်မူးရောရှောက်သွားတယ်ဟောမူးပြီးရှောက်သွားရင်လည်းမင်းငါတို့ရောက်လာတယ်ဘယ်လိုလဲနေဦးနာမှာမင်းနေတဲ့ကာလတခြားလုံးမှာမင်းကတော့လေဒီလိုထိတ်တိုက်ကြံပြီးတော့တွေ့ရမယ်ဆိုတော့မသိဘူးမသိလို့မသိလို့ဝင်ရဲ့မိတယ်ဟုတ်လားမင်းဦးနာမှာနေရဲ့မိတယ်သူတပည့်လုံးမိတယ်ဗောလေဟုတ်အစံတနေ့ကို3,000ရရတယ်တနေ့3,000တနေ့3,000ပေးတယ်မင်းကြည့်လားတွေ့ဒီကောင်လူဘယ်နှယောက်ရှိလဲကောင်ဘယ်နှယောက်ရှိရောရောနှစ်နှစ်ခုဆိုရအောင်30လောက်ရုံးတစ်ခုရှိတယ်လူက30လောက်လူက30လောက်ရှိတယ်ပြီးရုံးလဲရုံးကပြမာလဲပြမာကိုကမပါပါတယ်ဩကိုကမယူလဲဒီကောင်လေးတည်းမပါတယ်ဟုတ်ပြီအဲ့ဒီတော့ပြမာရွေးခွန်ရောက်6ရောက်ရှိပြမာလဲကိုမကိုကမမှာခွန်ရောက်6ရောက်ရှိတယ်လက်နဲ့ပြရတယ်ဟင်းအောက်ချုပ်ရင်းဘူးရောအောက်ချုပ်ဘူးကအေးအားစုဘူးလေအဲ့ကလူတွေပဲလားဟုတ်ရောဒီအကျိုးရမှုတွေအဲ့ကလူကောကမာမှာတနေ့ကဘယ်လောက်ပြရလဲခွန်လည်းရှိလက်ဟုတ်ဟုတ်တော်ရှင်ကြီးကောကမာအကျိုးရမှုကိုတိုင်ကတနေ့ရှိရောဟိုအဲ့ဒီသူတို့ပေးတဲ့ဟာပဲရှိအဲ့ဒီအကျိုးရမှုမှာသူတို့ပေးတဲ့တနေ့ရှိလားဟုတ်ပြီးကြလားပြီးကြလားဟုတ်ဘယ်နှလက်ရှိတယ်မလားဘယ်လိုခွန်လားคนละชื่อบาดิชื่อไม่ได้โกลงหีเอาไรเฟลเนี่ยโกลงหีเนี่ยไรเฟลเนี่ยครับไรเฟลเนี่ยชื่ออ๋อไรเฟลบลูไรเฟลปิ๊ดๆได้ยาอ๋อไม่ได้ล่ะกาบายล่ะดีๆดีๆกาบายล่ะกาบายอยู่แล้วไม่ห่าวด้วยอืมๆครับรู้มาชื่อชื่อไม่รู้มาบลูชื่อเอ๊ะนี่มีรูปอ่าวเหรอตรงพวกอืมกวนรู้มาก็เป็นอย่างว่าชื่อเงินอย่างโอ้ခွန်ရောက်ရှိရအောင်ပြီးနားပဲလေကွန်းတို့လောလေ
ကောင်းကောင်းခွင်းမဲ့ဘလုံးခွင်းမဲ့ဟုတ်ဘလုံးခွင်းမဲ့မကြုံကြည့်ဘူးသူတို့နေတဲ့နေရာမှာချင်ရောဟုတ်တန်းစုံမြေးသွားလိုက်ပြီပြီးကောင်းလေသူတို့ကပြောကိုတူကြည့်ကိုကအာမရှိနေသူတို့ကတောင်းပေါ်မှာတောင်းကောင်းသူတို့ယူလာဟုတ်ဘယ်လိုကဲယူစွားထည်နော်ဖန်ခံရတော့လဲတနာစရာလေးကျွန်တော်ဒီနောက်မှာတရုတ်ရဲ့ဒီမြန်မာအရေးနဲ့ပတ်သက်ပြီးတော့เนาะဝေယောစပယ်မှုတွေကိုကျွန်တော်တို့ဒါနိုင်ငံရေးသုံးသပ်သူတွေနေပြီးသုံးသပ်ပေးထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ရှင်းမှာဖြစ်ပါတယ်။ဟုတ်ကဲ့ကိုရင်းမင်္ဂလာပါခင်ဗျ။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့အခုကိုရင်းတို့နိုင်ငံတကာလှုပ်ရှားမှုကွန်ရက်ကနေပြီးတော့ဆက်မီနာလုပ်နေလို့သိရပါတယ်။အဲ့ဒါကတော့ပြည်တွင်းပြည်ပအဖွဲ့တွေတက်ဆိုင်ရာ stakeholder တွေလည်းတော်တော်များများပါပြီးတော့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ဒီမဟာဗျူဟာမြောက်ဟိုမူဝါဒတွေချမှတ်နေလို့သိရပါတယ်အဲ့ဒီမှာကျွန်တော်သိကျင်တာအဓိကတရုတ်နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဆက်မီနာမှာတရုတ်ကမြန်မာနိုင်ငံအပေါ်စစ်ဆိုးရပေါ့သူတို့ပူးပေါင်းဆောင်ရွက်နေတာနဲ့ပတ်သက်ပြီးဆက်မီနာကတရုတ်ပေါ်ဘယ်လိုရှုမြင်လဲဗျအဲ့ဒါအရင်ဆုံးသိလို့ပါတယ်တရုတ်အနေနဲ့အဲ့ဒါမြန်မာပြည်ရေးကို policy အမှားပေါ့ဒီ policy အမှားကိုကျွန်တော်တို့အနေနဲ့အမှန်ဖြစ်ဖို့တော့ကျွန်တော်တို့အားလုံးပြည်သူပြည်သားအားလုံးမှာတာဝန်ရှိတယ်ကျွန်တော်ပြည်သူလူထုကိုကိုးစားပြုတာတဲ့အင်အားစုအလုံးမှာတာဝန်ရှိတယ်ဆိုတော့အားတကူကိုကျွန်တော်ဆုံးဖြတ်တယ်ပေါ့နော်အဓိကတော့တရုတ်ဆိုရ policy အမှားပေါ့သူရွေးချယ်မှုအမှားဖြစ်တယ်ဆိုတော့ကျွန်တော်နေနေပြည်ပသားထင်ပေါ်အောင်လို့ထုတ်ပြမယ်ပြောဆိုမယ်ပြောင်းလဲဖြစ်အောင်ကျွန်တော်ကြိုးစားမယ်ဆိုတဲ့အနေထားပေါ့ဒါကျွန်တော်တို့တာဝန်ပေါ့အဲ့လိုဆုံးဖြတ်ပါတယ်ဟုတ်ကဲ့အဲ့တော့ဟိုကိုရင်းတို့ဒီဘက်ဟိုတော်လိုင်းအင်အားစုတွေဘက်ကကြည်တာပေါ့နော်တရုတ်ဘက်ကကြည်မယ်ဆိုတော့တရုတ်နိုင်ငံကိုနိုင်ငံက तू ကအာဏာရှင်နိုင်ငံလေဒီလိုပဲအာဖရိကပါဝင်ကမ္ဘာအာဏာရှင်နိုင်ငံတွေမှာ तू ကြိုးစည်းပွားတွေအတွက် तू ကစန့်ကျင်မှုမရှိဘူးပူးပေါင်းဆောင်ရွက်တာပဲအာဏာရှင်နိုင်ငံတွေလေဆိုတော့ तू ဘက်ကကြည်ရင်တော့ तू ရဲ့လွတ်လပ်စွာ तू ရဲ့မူဝါဒ तू ကြိုးစည်းပွားအတွက်အဲ့လိုလုပ်ခွင့်မရှိဘူးလား तू ဘက်ကကြည်ရင်ရောဘလို့သဘောထားပေးနိုင်မလဲလုပ်ခွင့်ရှိလားမရှိလားဆိုတော့တော့ချင်းဝင်နဲ့လည်းဆိုင်တော့ပေါ့နော်တကယ်တမ်းချင်းဝင်သိခါရှိတဲ့နိုင်ငံကြီးတွေအနေနဲ့တော့ဒီလိုမျိုးဆိုတော့ဝါကြီးလောက်ခွင့်မရှိဘူးเนาะဆိုတဲ့အနေထားမှာအဓိကတော့ကျွန်တော်တို့ကသူ့ရဲ့ရွေးချယ်မှုအမှားပေါ့เนาะလောက်ခွင့်ရှိတာမရှိတာဆိုင်သူလည်းသူ့အကျိုးစီးပွားသူလုပ်တယ်ဒါပေမဲ့လည်းရွေးချယ်မှုမှားတယ်ဆိုတော့ပုံအောင်ကျွန်တော်တို့အဓိကထောက်ပြကြင်လာတယ်ပြောလို့ရှင်းတော့လောက်ခွင့်ရှိတယ်မရှိဘူးဆိုတော့သူ့ရဲ့ရက်တီချက်နဲ့သူ့ရဲ့ချင်းဝတ်သိခါပေါ့ဗျာဟုတ်တော့ဒါပေမဲ့လည်းဒီမှာကြီးမှာကြီးမဲ့သူနိုင်ငံကြီးတွေကတော့ကိုယ့်အကျိုးစီးပွားရှင်တဲ့တိမျိုးချင်းကတ်ကြတာရှိပါတယ်အဲ့လိုချင်းကတ်တဲ့ခါမှာတော့ချင်းကတ်မှုမှားဖို့ဆိုတော့ဟာကျွန်တော်တို့ထောက်ပြကြင်လာဟုတ်လားသူ့ကိုလောက်ခွင့်မရှိဘူးဆိုတော့ပြောတဲ့ဆိုင်သူ့ရဲ့ရက်တီချက်ရွေးချယ်မှုမှားတယ်ဆိုတော့ကျွန်တော်တို့အဓိကထပ်ပေါ်လွှဲစေချင်တာโอเคတော့တရုတ်ကရွေးချယ်မှုကိုမှားတယ်လို့ဟိုစဉ်းစားထားပြီဆိုသူတို့မူဝါဒပြောင်းလဲဖို့အတွက်ပေါ့နော်ဟိုတရုတ်နဲ့ပတ်သက်ပြီးဆက်မီနာကနေဘာတွေဆုံးဖြတ်ပြီးဘာတွေဘယ်လိုဆောင်ရွက်မယ်ဆိုတာကိုပြောပြလို့ရမှာဗျ။အဲ့ဒါကတော့အဓိကတော့ကျွန်တော်တို့ကဟိုကျွန်တော်တို့ဘက်ကညီညွတ်မှုတစ်ခုခိုင်အောင်မပြဖို့လိုတာ။တရုတ်ကဒီတွေ့ဦးတော်လိုက်အစမှာကြည့်လို့ချင်းသူကစစ်ကောင်စီဘက်ကလည်းမရက်တီခဲ့ဘူးနော်။မရက်တီခဲ့ပဲနဲ့သူစောင့်ကြည့်နေခဲ့တယ်ဆိုရင်ဒါရှိနေခဲ့တယ်။ဆိုတော့ပြောရရင်တော့ဘယ်သူနိုင်မလဲပေါ့ဗျာ။ဟုတ်တယ်မလား။ဘယ်သူနိုင်မလဲဆိုတဲ့အနေထားမှာကျွန်တော်တို့ဘက်ကဒီအားနည်းမှုကိုသူကမြင်တဲ့အခါမှာအရင်ရှင်မတော့ချမ်ဘက်စစ်အုပ်စုကပဲနိုင်သွားနိုင်တယ်လို့သူသုံးသချက်ဖြစ်သွားတယ်ဆိုတော့ပုံကျွန်တော်သုံးသက်တယ်ပေါ့အဲသုံးသက်တဲ့အတွက်ကြောင့်ကျွန်တော်နဲ့အဓိကခုနသူ့ကိုလည်းသူ့ရဲ့ policy ပြောင်းလဲတစ်ခုကိုတက်တည်ပြနိုင်မှုတွေပြောင်းမှားတယ်ဆိုတော့တက်တည်ပြနိုင်မှုတွေတကယ်တမ်းနိုင်တဲ့သူကဘယ်သူလဲဟုတ်လားနိုင်မဲ့သူကဘယ်သူလဲဆိုတော့ကျွန်တော်ပြဖို့လိုမယ်ဆိုတဲ့အချက်ကအဓိကပေါ့နော်ဒါမှလည်းခုနပြောသလို new view ဘိုင်းဆိုင်ရာတော့ strategically ကတော့သူ့ကိုတုံ့ပြန်ဖို့တွေကတော့ရှိပါတယ်ကျွန်တော်စုစည်းနဲ့တုံ့ပြန်ကြမယ်တနင်္ဂနွေလုံးတိုင်းတော့တုံ့ပြန်မယ်ဒါအပြင်ကိုနိုင်ငံကြီးတွေရဲ့ကျန်တဲ့နိုင်ငံတကာရဲ့အကူအညီတွေကယူပြီးတော့သူ့ပေါ်မှာ pressure တက်ရောက်လာလို့မယ်ဆိုတော့ကျွန်တော်တို့ဒီ campaign ရဲ့tactic တွေရတော့ရှိတာပေါ့နော်ဟုတ်လားဆိုတော့အဓိကပြည်သူအထံပေါ့လေတကယ်တရုတ်ကိစ္စပြောလို့ရှိရင်တရုတ်ကဝင်ရောက်ဆုပ်ဖို့မှုတွေကပြောလို့ရှိရင်တုံ့ပြန်နိုင်တဲ့အမှန်တိုင်းပြင်းပြင်းထန်ထန်တုံ့ပြန်နိုင်တာတော့ပြည်သူအထံပဲရှိတော့တယ်ဟုတ်လားကျန်တဲ့နိုင်ငံကောင်းဆောင်တွေရောလက်နက်ကန်အင်အားစုတွေရောအနေနဲ့အကြောင်းကြောင်းကြောင့်တရုတ်ကိုတုံ့ပြန်လို့မရတဲ့အနေအထားရှိနေတဲ့အချိန်မှာကျွန်တော်တို့ပြည်သူလူထုအနေနဲ့တော့တုံ့ပြန်ပိုင်ခွင့်ရှိတယ်တုံ့ပြန်သင့်တယ်လူထုအမြင်ကိုပြသပြောသင့်တယ်အဲ့တော့လူထုရဲ့အမြင်နဲ့တွေ့ဖက်နေလို့ရှိရင်တရုတ်ကရေရှည်မှာဟာရေရှည်ဆက်ဆံရတဲ့အောင်မှုတွေရှိသွားနိုင်တဲ့ဆိုတဲ့အနေထားတွေပေါ့ဒါတွေပြောပြကျွန်တော်တောင်းဝန်ရှိတယ်ဆိုကျွန်တော်ဆုံးဖြတ်တော့ဟုတ်ကဲ့ဒီနေရာမှာတရုတ်ရဲ့စွပ်ဖက်မှုနဲ့ပတ်သက်ပြီးတစ်ခုလောက်ကျွန်တော်မေးချင်ပါတယ်ဒီအခုတစ်တုံညာနှစ်ခုအစမှာဆိုရင်တရုတ်ကဒါသူအနေနဲ့ဆိုတော့မီးစိမ်းပြလိုက်တယ်ပေါ့နော်ထောက်ခံတဲ့သဘောမျိုးရှိတဲ့အနေထားနောက်1988နောက်ပိုင်းကြည့်မယ်ဆိုရင်လည်းဒီရှမ်းပြည်မှာရှိတဲ့ဒီဝမိုင်းလာစသည်ဖြစ်ပေါ့နော်ဒီအဖွဲ့တွေအားလုံးကိုသူကအကူအညီပေးခဲ့တာပါလေသူအကျိုးစီးပွားလဲပါတာပေါ့နော်ဒီလက်နက်ကအစဒီခုလိုမျိုးဖြစ်လာမယ့်အနေထားဒီသူနဲ့နေဆက်ချင်းကလည်းဆက်နေတော့အများကြီးထောက်ပံ့ဖြစ်ခဲ့တာလေဆိုတော့ဒီအခြေအနေတွေကြတာရောဘယ်လိုမျိုးကိုရည်လို့စဉ်းစားမလဲဒါကြတော့ဝင်ရောက်ဆွတ်ဖက်တယ်လို့မယူဆဘူးလားဒီနိုင်ငံကြီးတွေအနေနဲ့ကတော့သူ့ရဲ့အကျိုးစီးပွားအတွက်ဟာဒီသက်ဆိုင်ရာသူတို့အကျိုးစီးပွားရှိတဲ့နေရာတွေမှာသူတို့ရဲ့လိုချင်တဲ့ပုံစံရဖို့တဲ့ပေါ်ဆောင်မှုတွေကတော့ရှိပါတယ်ဒါကတော့ကဘာကြီးမှဖြစ်နေကြတာပေါ့ဒါပေမဲ့လည်းကျွန်တော်တို့က
ဒီကတော့သူ့ရဲ့ဝင်ရောက်စုဖွဲ့မှု policy ပေါ့နော်သူ့ရဲ့မူဝါဒမှားယွင်းမှုရှိရဆိုအဓိကထောက်ပြဖို့လိုတော့သူကတော့ခုနပြောသူတစ်ချိန်လုံးပဲကျွန်တော်တို့နဲ့အင်ကြီးချင်းနိုင်ငံလည်းဖြစ်တယ်နောက်ပြီးချင်းအင်အားကြီးနိုင်ငံလည်းဖြစ်တယ်ကြောင့်ကျွန်တော်တို့နဲ့ဆက်ဆံလို့မရဘူးနော်ထွက်ပြေးလို့လည်းမရဘူးဆိုတော့ဖြစ်နေတဲ့နေသားတစ်ခုမှာသူကလည်းသူ့ရဲ့အကျိုးစီးပွားအတွက်ဟိုသူလိုအပ်တာပုံစံအောင်ကြိုးစားပြီးတော့သူ့အင်ကြီးချင်းမှာသူလိုချင်တဲ့ပုံစံဖြစ်အောင်သူလုပ်ပါဦးဗျာဟုတ်လားအဲ့ဒီအချိန်မှာကျွန်တော်တို့ကလည်းကျွန်တော်တို့အင်ကြီးချင်းမှာကျွန်တော်တို့လိုချင်တဲ့ပုံစံပြည်သူလူထုပေါ့အဓိကလိုချင်တဲ့ပုံစံဖြစ်အောင်ပြန်လုပ်ရမယ်ဆိုတော့သူ့ရဲ့ policy ပိုင်းရင်းမှုကိုထောက်ပြနိုင်ရမယ်ဆိုတဲ့အနေထားပေါ့ဟုတ်ပြီဗျာဆိုတော့ဒီနောက်မှာဒီနေ့ပေါ့နော်ဒါညာခင်ပိုင်းတော်ဆိုတဲ့ဒုဒင်းကောင်းလေးတွေကိုကျွန်တော်တို့ဆက်လက်တင်ပြပေးတော့မှာပဲဖြစ်ပါတယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့အချက်ဖက်စကောက်စီကပြန်လဲအကောင့်ထဲပေါ်မဲ့စီမံကိန်းနှစ်ခုအတွက်ဒီအဆိုရပိုင်း China Absin Bank ကနေ American Dollar 300နီးပါအတုံးမဲ့ချေပြဖို့အတွက်စစ်ကောင်စီနဲ့တရုတ်ကြားအပြန်အလှန်သဘောတူထားပြန်တယ်လို့စာချုပ်ပါအချက်လက်ရသိရပါတယ်။လက်ရှိအကြံဖက်စစ်ကောင်စီကပြန်လဲအကောင့်ထဲပေါ်ဖို့လုပ်နေတဲ့စီမံကိန်းနှစ်ခုဟာ e-government အချက်လက်စင်တာစီမံကိန်းနဲ့မော်တော်ယာဉ်တွေကိုမပုံတင်တဲ့နည်းပညာစနစ်စီမံကိန်းတို့ဖြစ်တယ်လို့လည်းသိရပါတယ်။အဲ့ဒီစီမံကိန်းနှစ်ခုအတွက်တရုတ်ဆိုရပိုင်း China Absin Bank ကနေ American Dollar 300နီးပါအတုံးမဲ့ချေပြဖို့အတွက်စစ်ကောင်စီနဲ့တရုတ်ကြားအပြန်အလှန်သဘောတူထားပြန်တယ်လို့သိရပါတယ်။အဲဒီစီမံကိန်းနှစ်ခုစလုံးဟာ NLD အစိုးရလက်ထက်ကစတဲ့အကောင့်ထဲပေါ်ခဲ့တာဖြစ်ပြီးအကြံဖက်စစ်ကောင်စီကအာဏာသိမ်းလိုက်တဲ့အတွက်စစ်ကောင်စီလက်ထက်မှာပြည်ပကနေကူညီမဲ့သူမရှိတော့ဘဲရန်နာထားလိုက်ရတာဖြစ်တယ်လို့အခုကမှတော့တရုတ်အစိုးရစီကနေစစ်ကောင်စီကချင်းဝေတွေယူပြီးလုပ်ငန်းကိုပြန်လည်စတင်ဖို့လုပ်နေပြန်တာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျ။တစ်ဖက်မှာတော့ရှင်ကုန်မြို့မှာအချက်ဖက်စစ်ကောင်စီလက်အောက်ခံပြူစော့တီမောင်းနေတဲ့တက်စီကားကိုငှားဆီးမိတဲ့ပန်းတနော်ကခီးသွွားလူငယ်၃ဦးဟာစစ်သားတွေအဖြစ်ပေါ်တာဆွဲဖမ်းဆီးခံလိုက်ရတယ်လို့ဖမ်းဆီးခံရတဲ့လူငယ်တွေနဲ့နှိစက်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်။နိုဝင်ဘာလဒုတိယအပတ်မှာပဲ AR တိုင်းပန်းတနော်မြို့နယ်ကဗောဒီကုံကျေးရွာနေလူငယ်၃ဦးဟာရန်ကုန်မြို့ကိုရောက်တဲ့အချိန်စစ်ကောင်စီလက်အောက်ခံပြူစော့တီမောင်းတဲ့တက်စီကားကိုငှားဆီးမိခဲ့တယ်ဆိုပါတယ်။အဲ့ဒီအချိန်ပြူစော့တီတက်စီသမားဟာလူငယ်သုံးဦးသွားခြင်းနဲ့နေရာကိုမပို့ပဲအချက်ဖက်စစ်ကောင်စီတက်ရဲ့စစ်သားစုဆောင်ရေးတပ်ထဲကိုပို့ဆောင်လိုက်ပြီးအဲ့လိုအပို့ခံရပြီးမှလူငယ်သုံးဦးရဲ့မိသားစုတွေကနေပေါ်တာဆွဲခံရပြီးဆိုတာကိုသိလိုက်ရတဲ့အတွက်ပြန်ရွေးထုတ်ဖို့စူးစမ်းရမှာတော့ဘလို့မှမအောင်မြင်တော့ပဲလူငယ်သုံးဦးကိုပြန်ရွေးထုတ်လို့မရတော့ဘူးလို့လူငယ်တွေနဲ့နှိစက်သူတွေကပြောထားကြပါတယ်လက်ရှိမှာတော့အဲ့လိုပေါ်တာဆွဲဖမ်းဆီးခံရတဲ့လူငယ်သုံးဦးထဲမှာတဦးကဆေးအောင်ပြီးရေတပ်ထဲကိုအပို့ခံရမယ်ဆိုတာကိုသိထားရတယ်လို့ကျန်တဲ့လူငယ်နှစ်ဦးကတော့ဘယ်နေရာကိုပို့ခံရမယ်ဆိုတာမသိရသေးဘူးလို့လဲဖန်းစီခံရတဲ့လူငယ်၃ဦးနဲ့နှိစက်သူတွေကပြောထားကြပါလိမ့်ခင်ဗျဒီတခါဘကိုးတိုင်းဘက်မှာတော့ဂျိုးပင်ကောင်မြို့နယ်မှာစစ်မှုထမ်းတပ်သားတစ်အဖြစ်လူငယ်တွေကိုပေါ်တာဆွဲဖန်းစီနေတဲ့ပြူစော့တီထွန်းမင်းဆိုးဆိုသူပြစ်ခတ်ခံရပြီးနေရာမှာပဲပွဲချင်းပြီးကိုသေသွားပြီလို့ Dragon Brothers PDF ရဲ့တာဝန်ရှိသူတူဦးကရန်ကုန်ခေတ်တက်ကိုပြောပါတယ်နိုဝင်ဘာလ23ရက်နေ့ကပဲကျုပ်ကောင်မျိုးနဲ့ဒေါင်းလူးချေးရွာအနီးမှာလူငယ်တွေကိုစစ်မှုထမ်းတပ်သားတွေအဖြစ်ပေါ်တာဆွဲဖမ်းဆီးနေတဲ့ပြူစော့တီထွန်မင်းဆိုးဆိုသူကို Dragon Brothers PDF ရဲဘော်တွေကနေတွားရောက်ပစ်ခတ်ရှင်းလင်းရမှာနေရာမှာပဲပွဲချင်းပြီးကိုတည်သွားတယ်ဆိုပါတယ်အဲ့ဒီလိုပစ်ခတ်ရှင်းလင်းခံရတဲ့ပြူစော့တီထွန်မင်းဆိုးဆိုတဲ့သူဟာအကြံဖက်စစ်ကောင်စီအတွက်အမာခံသတင်းပေးဖြစ်တယ်လို့ဒေါ်လာရေးတပ်ဖွဲ့တွေရဲ့သတင်းကိုလည်းသူကိုသူစုံတော့ပုံစံဖမ်းပြီးအကြည့်အကျယ်လိုက်လံစုံစမ်းနေတဲ့သူဖြစ်တဲ့အပြင်လူငယ်တွေကိုပါစစ်မှုထမ်းတပ်သားတွေအဖြစ်ပေါ်တာဆွဲဖမ်းဆီးဓာတ်တွေတောက်လျှောက်လုပ်နေသူဖြစ်ပြီးအခုတော့သေပြီလို့ Dragon Brothers PDF ရဲ့တာဝန်ရှိသူတူကပြောထားပါတယ်ခင်ဗျတပတ်မှာတော့ဒင်းသားကြီးတိုင်းဒဝဲခိုင်အတွင်းမှာအချက်ဖက်စစ်ကောင်စီတပ်ကိုစုပေါင်းအားနဲ့တိုက်ခိုက်ဖို့အတွက်ဒဝဲခိုင်တပ်ပေါင်းစုအဖြစ် MOD လက်အောက်ခံတရင်တပ်ဖွဲ့တွေစုပေါင်းဖွဲ့စည်းလိုက်ပြီးမြေပြင်တိုက်ပွဲတွေကိုပေါ်ဆောင်သွားမှာဖြစ်တယ်လို့ဒဝဲခိုင်တပ်ပေါင်းစုဗျူဟာမှုကရန်ကုန်ခေတ်တက်ကိုပြောပါတယ်ဒါကြတော့အန်ယူဂျီဆိုရကာကွယ်ရေးဝန်ကြီးဌာနရဲ့ညွှန်ကြားမှုအောက်မှာရှိတဲ့ပြည်သူ့ကာကွယ်ရေးတမတော်ဒဝဲခိုင်တရင်အမှတ်1အမှတ်2ဒဝဲမြို့နယ်တရချောင်းမြို့နယ်လောင်းလုံးမြို့နယ်ရေဖြူမြို့နယ်တွေမှာရှိတဲ့မြို့နယ်အလိုက်ပကပတွေပူပေါင်းပြီးဒဝဲခိုင်တပ်ပေါင်းစုကိုစတင်ဖွဲ့စည်းလိုက်တာဖြစ်တယ်လို့သိရပါတယ်။အဲ့ဒီလိုဖွဲ့စည်းလိုက်တဲ့ဒဝဲခိုင်တပ်ပေါင်းစုဟာဒဝဲခိုင်အတွင်းမှာရှိတဲ့လက်နက်ကိုင်တော်လှန်ရေးအင်အားစုတွေအားလုံးနဲ့ချိတ်ဆက်ဆောင်ရွက်ပြီးတော့အမိန့်တစ်ခုတည်းအောက်မှာသာပူပေါင်းတိုက်ပွဲဝင်နိုင်မှုအတွက်စုပေါင်းအားနဲ့အချက်ဖက်စစ်ကောင်စီတပ်ကိုတွန်းလှန်တိုက်ခိုက်မယ်မြေပြင်တိုက်ပွဲတွေလည်းဖော်ဆောင်သွားမှာဖြစ်တယ်လို့ဒဝဲခိုင်တပ်ပေါင်းစုဗျူဟာမှုကပြောထားပါတယ်ခင်ဗျဒီတခါမကွေးတိုင်းဘက်မှာတော့စိတ်ဖြူမြို့နယ်မှာကပ္ပဆာ22ကထွက်လာတဲ့အချက်ဖက်စစ်ကောင်စီတပ်စစ်ကြောင်းကိုဒေါ်လာရေးပူပေါင်းတပ်တွေကကြပြတ်တိုက်ခိုက်ချေမှုအတွင်းစေကောင်စီတပ်သား6ဦးကတော့အ
တီတီတေုံကြပြန်ပြီလို့မကွေးတိုင်းပကပရေနတာ UFO တပ်ဖွဲ့ရဲ့တာဝန်ရှိသူတူကရန်ကုန်ခေတ္တကိုပြောပါတယ်။နိုဝင်ဘာလ23ရက်နေ့ကပဲမြင်းကြံမြို့ကပ္ပစ22ကနေထွက်လာတဲ့အချမ်းဖတ်စစ်ကောင်စီတပ်စစ်ကြောင်းကိုတော်လန်ရေးပူပေါင်းတပ်တွေကဆယ်မိုင်လမ်းစုံနဲ့စိတ်ဖြူမြို့အကြားရောက်တဲ့အချိန်ဖြားပြင်းမိုင်းတွေပါအုံပြူပြီးကြားဖြတ်တိုက်ခိုက်ချေမုန်းခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်ကမိုင်းမီတဲ့သူရောပစ်ခတ်မှုအတွင်းမှာပါစစ်သား6ဦးဟာအသီးသီးတေကုန်ကြတဲ့အပြင်ဒဏ်ရာရတဲ့သူတွေပါရှိသွားတယ်လို့မကွေးတိုင်းပကဖရေနတာ UFO တပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကပြောထားပါတယ်ခင်ဗျတပ်ဖက်မှာလည်းဘကိုးတိုင်းလက်ပန်းမြို့နယ်ကပါရကုန်းရက်စကန်ကိုတော်လန်ရေးတပ်တွေကဝင်ရောက်တက်ခတ်တဲ့အချိန်စစ်ကူလာတဲ့စစ်ကောင်စီတပ်စစ်ကြောင်းကိုပါလမ်းကနေကြပြတ်တက်ခတ်မှုအတွင်းစေကောင်စီဝင်၈ဦးကတော့အတီးတီးတေကုန်ကြပြီလို့တရားဝတိ KPDF တပ်ဖွဲ့ရဲ့တာဝန်ရှိသူတူကရန်ကုန်ခေတ္တကိုပြောပါတယ်။နိုဝင်ဘာလ22ရက်နေ့ကပဲလက်ပန်းမြို့နယ်တရားကုန်းရက်စကန်ကိုတော်လိုင်းပူပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်တဲ့အချိန်စစ်ကူလာတဲ့စေကောင်စီတပ်စစ်ကြောင်းကိုပါတစ်ဖက်ကတော်လိုင်းတပ်တွေကနေကြပြတ်ဟန်တာတိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်ကူလာတဲ့စစ်ကောင်စီတပ်စစ်ကြောင်းကစစ်သား၄ဦးကတော့နေရာမှာတင်ပွဲချင်းပြီးတွေကိုတေကုန်ကြပြီတဲ့နော်ပြင်းထန်တရားရတဲ့သူတွေနဲ့တေသွားတဲ့သူတို့စစ်သားမပါအလောင်းတွေကိုပါကားရီပေါ်ဆွဲတင်ပြီးပြန်လှည့်ပြေးသွားကြသလိုအဲ့ဒီမှာတရားရသွားတဲ့စစ်သားတွေတဲ့ကနောက်ထပ်၄ဦးပါနိုဝင်ဘာလ၄ရက်နေ့ဖြစ်တဲ့မနေ့ကပဲစေကုနေရင်းနဲ့ထပ်ပြီးတေကုန်ကြတဲ့အကြောင်းကိုပါတိထားရတယ်လို့တရားဝတိ KPDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျာ